တစေ6တဲ့ဈေးရုံကြီးပရိသတ်များအားလုံးပဲမင်္ဂလာပါရှင်အမှန်ချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့က Queen Victoria ဈေးဟာနေရောညပါဈေးဝယ်သူတွေနဲ့ကြက်ပြန်မကျစီကားလျက်ရှိပါတယ်။ဒါပေမဲ့ညတကောင်ကျော်အချိန်ကိုရောက်လာပြီဆိုရင်တော့အသားရောင်းတဲ့ဈေးတန်းဘက်ကနေမိမကြီးတယောက်လှည့်လည်သွားလာနေရကိုမြင်ကြရပါလိမ့်မယ်။အဲ့ဒီမိမကြီးရဲ့ကိုယ်ကအသားပုံနှံ့တွေထွက်နေပြီးတော့သူ့ရဲ့မျက်လုံးတွေကမီးဝင်းဝင်းတောက်နေပါတယ်။ဈေးသူဈေးသားတွေကအဲ့ဒီမိန်းမကြီးကိုမကျွတ်လွတ်သေးတဲ့ဝိညာဉ်တကောင်လို့ဆိုပါတယ်။ဆိုတော့ Queen Victoria ဈေးတွေကဝိညာဉ်တွေနဲ့ပတ်သက်ပြီးပြည့်ပြည့်စုံစုံသိရဖို့အတွက်စောင်းလေးစုံတစ်ချက်လေးတက်ပြီးတော့ဗီဒီယိုကိုစုံတဲ့အထိအတူကြည့်လိုက်ကြရအောင်ပါ။မဲလ်ဘုန်းမြို့ရဲ့အလယ်မှာရှိတဲ့ Queen Victoria ဈေးရုံကြီးဟာတက်တန်းအဖြစ်နှစ်ပေါင်း140ရှိပြီဖြစ်ပြီးမြို့ရဲ့နှလုံးသားလို့တောင်တင်စားနိုင်ပါတယ်။ဒီဈေးရုံကြီးကမြို့ပြရဲ့တိုးတက်မှုကိုပြသနေတဲ့ပြရုပ်တစ်ခုလည်းဖြစ်တယ်လို့ပရလောကဝိညာဉ်တွေနဲ့ပတ်သက်နေတယ်လို့နာမည်ကြီးတဲ့နေရာတစ်ခုလည်းဖြစ်နေရပါ။ဘာကြောင့်လဲဆိုတော့ဒီဈေးကြီးဟာတင်ချိုင်ဟောင်းကြီးတစ်ခုရဲ့အပေါ်မှာတိစောက်ထားတာဖြစ်ပါတယ်။ညဘက်ကိုရောက်ပြီးဆိုတာနဲ့တင်ချိုင်တွေကမကျွတ်လွတ်သေးတဲ့နာနာဘဝတွေဟာဈေးထဲမှာရှောက်သွားနေတဲ့ကြပါတယ်။ဈေးတွေကအဆိုင်ပိုင်ရှင်တွေနဲ့ဝန်ထမ်းတွေဟာမကြာခဏဆိုသလိုနာနာဘဝတွေနဲ့ပတ်ပင်းတိုးလေးရှိပါတယ်။အဲ့ဒီနာနာဘဝတွေထဲမှာအကျော်ကြားဆုံးကတော့အသားငါးရောင်းတဲ့ဈေးတန်းဘက်ကတရေမကြီးဖြစ်ပါတယ်။ကောလာဟလာတွေအရာအဲ့ဒီမိန်းမကြီးဟာသူ့ရဲ့အုတ်ဂူပေါ်မှာဈေးရုံစောက်ထားတဲ့အတွက်မကျေနပ်တဲ့စိတ်ကြောင့်ဒီနေ့ထိမကျွတ်လွတ်သေးတာလို့ဆိုပါတယ်။သမိုင်းမှတ်တမ်းတွေအရဆိုရင်တော့ Queen Victoria ဈေးရုံကြီးစဆောက်ကလေးကောင်တင်းချိုင်းမှာရှိတဲ့အုတ်ဂူပေါင်း9000ကျော်လောက်ကိုဖြိုဖျက်ပြီးတော့ဆောက်လုပ်ခဲ့ရလို့သိရပါတယ်။ဒီအချိန်ကလေးကနာနာဘာဝတွေရဲ့နောက်ဆက်တာကိုခံခဲ့ရတာပါ။ဈေးလုံခြုံရေးဝန်ထမ်းတွေရဲ့ပြပြချက်အရည2နာရီတီးပြီးဆိုရင်ဈေးလမ်းပေါ်မှာတစ်တားတွန်းလဲတွေတကြွကြွသွားနေတဲ့အတန်ကိုကြားရတတ်တယ်လို့ဆိုပါတယ်။2009ခုနှစ်ဇွန်လတုန်းကဈေးမှာတက်ဆင်ထားတဲ့ CCTV ကင်မရာကနေမိမကြီးတယောက်ရဲ့ပုံကိုမှတ်တမ်းတင်ရိုက်ကူးမိခဲ့ပါတယ်။အဲ့ဒီမိမကြီးဟာအသားတန်းဘက်မှာမတ်တက်ကြီးရနေပြီးတော့မျက်လုံးတွေကမီးဝင်းဝင်းတောင်နေပါတယ်။ခဏကြာပြီးရဲ့နောက်မှာတော့မြူကိုလိုအငွေ့တွေကြားမှာချက်ချင်းပျောက်ကွယ်သွားပါတော့တယ်။ဒီလိုဖြစ်ပျက်တွေကိုမကြာခဏကြုံရတာကြောင့်ဈေးသူဈေးသားတွေအတွက်တော့မထူးဆန်းတော့ပါဘူး။ဒါပေမဲ့ဩစတြေးလျမှာတော့ Queen Victoria ဈေးကြီးဟာတရေ6စုံနေရာအဖြစ်မှတ်တမ်းတင်ခံထားရပါတယ်။ဒီဈေးရုံကြီးနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့ထင်မြင်ချက်တွေကိုလည်း comment မှာရေးခဲ့ပါအောင်နော်။ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲရှင်။အဆုံးထိကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။